မင်္ဂလာပါခုကျွန်တော်တို့ဘာလုပ်ကြမှာလဲဆိုရင်ဘာကိုတူလေ့လာအောင်လဲဆိုတော့ Ubuntu OS ပေါ်မှာ LAMP လို့ခေါ်တဲ့ Linux Apache MySQL PHP ပေါ့နော် install လုပ်နည်းကိုကျွန်တော်တို့တူလေ့လာကြည့်အောင်ပါ Ubuntu ပေါ်မှာတိုက်ရိုက်သုံးတာမဟုတ်ပဲနဲ့ဘာလုပ်မှာလဲဆိုရင်ကျွန်တော်ရဲ့ laptop ရဲ့မူလအသုံးပြုနေတဲ့ Windows 10 ပေါ်ကနေပဲကျွန်တော် Ubuntu ကိုလှမ်းဝင်မှာဖြစ်ပါတယ်။အဲ့ဒီလိုလှမ်းဝင်လို့ရအောင်ကျွန်တော်ဗာဖွင့်ထားလဲဆိုတော့ကျတော့ SSH ဖွင့်ထားပါတယ်။ဒါကတော့ကျွန်တော်ရဲ့ Ubuntu မှာပေးထားတဲ့ password ကိုပေးလိုက်တာ။ဒီလိုဝင်လိုက်တာကကျွန်တော် Ubuntu ရဲ့ terminal ကိုဝင်ပြီးအသုံးပြုတာနဲ့အတူတူပဲဖြစ်ပါတယ်။အခုကျွန်တော်တို့စပြီးတော့လုပ်တင်တာက sudo apt update ဆိုပြီးရိုက်တိုက်ပါ။ဟုတ်ပြီကျွန်တော်ခုကApache install လုပ်နည်းကိုကျွန်တော်ပိုင်မှာတော့ install လုပ်တဲ့နည်းပေါ့နော်ဒီ lamp ကို install လုပ်တဲ့နည်းက Apache မှာတော့ install လုပ်တဲ့နည်းကိုကျွန်တော်ပြန်သုံးလို့ရပါတယ်အဲ့ install လုပ်တဲ့နည်းနဲ့ပဲကျွန်တော်ပြန်လုပ်ပါမယ်sudo apt install apache Apache version 2ကို install လုပ်ပါမယ်ဒီ Apache ကကျွန်တော်တို့ web server ဖြစ်ပါတယ်ခု Apache install လုပ်နေတာပြီးသွားပြီပေါ့နော် Apache ဘာဖြစ်သွားပြီဆိုရင်တက်သွားပါပြီအဲ့တော့ Apache တက်သွားပြီဆိုတော့ကျတော့သူကဘယ်ကိုဝင်ကြည့်ခိုင်းလဲဆိုတော့ root directory အောက်က var ဆိုတဲ့ directory အောက်မှာ w3 လုံးဆိုတဲ့ directory အောက်မှာပြီးရင် html ဆိုတဲ့ directory အောက်မှာကျွန်တော်တို့တင်ကျင်တဲ့ html page တွေ web page တွေကိုတင်ပေးရမှာဖြစ်ပါတယ်ခုဒီမှာကျွန်တော် IP address ရိုက်ထည့်လိုက်လို့ဝင်လာလို့ပေါ်လာတဲ့ဟာကဘာလဲဆိုရင် web server ရဲ့ဒီ index ဆိုတဲ့ file လေးပေါ့နော်အဲ့ file လေးကတက်လာတာဖြစ်ပါတယ် php install လုပ်မယ် okay php install လုပ်ဖို့က sudo apt install php -y okay ကျွန်တော် php install လုပ်တာပြီးသွားပါတယ်ကျွန်တော်ခုရောက်ရှိနေရကဘာအောက်က w3 လုံးအောက်က html အောက်မှာရောက်တာဖြစ်ပါတယ်ခုထဲမှာဘာရှိလဲဆိုရင် index.html ဆိုတဲ့ file တစ် file နဲ့ပဲရှိပါသေးတယ်ဒီ command ကဘာလုပ်တာလဲဆိုတော့ index.html file ကိုဖျက်လိုက်တာပါသူတို့တာလို့ index.php ဆိုတာက index.php ဆိုတဲ့ file ကိုကျွန်တော်ဒီစောက်မယ်လို့ပြောလိုက်တာပါเนาะဒီကောင်က php အလုပ်လုပ်လားမလုပ်လားစစ်ချင်းနဲ့သူကဒီစောက်လိုက်တာပါပြီးရင် control H နဲ့ထွက်မယ် yes ကိုပေးမယ်ခုကျွန်တော်တို့ list directory ပြန်လုပ်ကြည့်မယ်ဆိုရင် index.html မဟုတ်တော့ဘဲနဲ့ index.html ကိုဖျက်လိုက်တယ်ပြီးတော့ကျွန်တော်တို့ index.php file ဆိုပြီးတော့အသစ်တည်ဆောက်လိုက်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ Ubuntu ရှိနေတဲ့ server IP address ကို browser ကနေပြီးတော့ခေါ်ပေးထားပြီးရင်ခုနခေါ်ထားရှိတယ်ခု refresh လုပ်ကြည့်လိုက်ရအောင်ခုဘာဖြစ်သွားပြီလဲ Ubuntu ရဲ့ default page ကနေပြီးတော့Apache ရဲ့ default page ကနေတော့ I am မောင်းလားဆိုပြီးကျွန်တော်ခုနရိုက်လိုက်တဲ့စာပေါ်လာတယ်ဆိုတော့တွေ့ရပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကပြောမယ်ဆိုရင် Apache လဲအလုပ်လုပ်နေပြီ PHP လဲဘာဖြစ်နေဆိုရင်အလုပ်လုပ်နေပါပြီအကယ်၍ခုနကျွန်တော်တို့ပြင်လိုက်တယ်ပေါ့နော်ဒီ sudo nano index.php ဆိုပြီးတော့ file အသစ်တည်ဆောက်ပြီးတော့ကျွန်တော်တို့ပြင်လိုက်တဲ့ဟာမပေါ်လာဘူးဆိုရင်ကျွန်တော်တို့ဘာလုပ်ပေးကြလို့လဲဆိုရင်ဒီ command လေး run ပေးကြလို့ရတယ်ဒီကောင်က Apache web server ကို reset ပြန်လုပ်တာပါခုဒီမှာကျွန်တော်တို့ဘာ install လုပ်မယ်ဆိုရင် MySQL server install လုပ်ပါမယ်ဒီမှာတော့တကယ် MySQL ကို install လုပ်ရဲနဲ့ MySQL အမျိုးအစားခွဲတစ်ခုဖြစ်တဲ့ MariaDB server ကို install လုပ်မှာဖြစ်ပါတယ် sudo apt install ဒီ install လုပ်နေတဲ့အဆင့်တွေက
internet ပေါ်ကနေပြီးယူလုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ Ubuntu ဟာ internet access ရစရာလိုအပ်ပါတယ် MARIADB server MySQL server တနည်းအားဖြင့် Marina DB server ကို install လုပ်မယ်ပြောတာပါပြီးရင် PHP နဲ့ MySQL ထိတ်တဲ့ဟာလည်း install လုပ်အောင်မယ်လို့ပြောတာပါနောက်ဆိုရင်ကျွန်တော်တို့ MySQL အမျိုးအစားအခွဲတစ်ခုဖြစ်တဲ့ Marina DB server ကို database server install လုပ်ပြီးသွားပါပြီပြီးရင် MySQL server ကိုပုံမူလွန်ခြုံတဲ့ server ဖြစ်အောင်ကျွန်တော်တို့ install ထပ်လုပ်ပါမယ် root password ကိုပေးမလားလို့ပေးပါတယ်ပေးပါမယ် yes anonymous user ပေါ့နော် user ဖြုတ်မလားဆိုရင်မသက်ဆိုင်တဲ့လူတွေဝင်လို့မရအောင် anonymous user ကိုဖြုတ်ပါမယ်အခြားနေဝင်ခွင့်ပေါ့နော်အခြား host တွေကနေဝင်ခွင့်ကိုလည်းဖြုတ်ထားလိုက်ပါမယ်MySQL ကနေပါလာတဲ့ပေါ့နော် test database တွေကိုမလုပ်မလဲဆိုရင်ကျွန်တော်တို့ဖြုတ်လိုက်ပါမယ်ဟုတ် yes ပဲပေးပါမယ်ဟုတ်ပြီကျွန်တော်တို့ဘာဖြစ်သွားလဲဆိုရင် database install လုပ်တာပြီးသွားပါပြီဒီကောင်တိဆောက်တာကျွန်တော်တို့ PHP my admin အတွက်တိဆောက်တာပါဒီကောင်လေးတိဆောက်ခဲ့တာကောင်းပါတယ်ဒီကောင် MySQL ရဲ့ကျွန်တော်ရှေ့ခုနကပေးခဲ့တဲ့ဟိုပါပေါ့နော် password ကိုတောင်းတာဖြစ်ပါတယ်မလုပ်မှဆိုရင် user တဆောက်ပါမယ် create user admin add Ubuntu ရဲ့ဝင်ကွန်ပျူတာရဲ့ local host ပေါ်မှာ admin ဆိုတဲ့နာမည်နဲ့ MySQL user ဒီဆောက်ပဲ identify ဆိုပြီးတော့လာပြောတာကျွန်တော်တို့ password ကိုပြောတာပါကျွန်တော်ဒီ password ကိုလည်း123321ပဲပေးလိုက်ပါမယ်ဒါကတော့ဒီ Ubuntu ကွန်ပျူတာပေါ်မှာရှိနေတဲ့ MySQL server က database တွေအကုန်လုံးကို admin head local host ကိုစီမံခန့်ခွဲခွင့်ပေးမယ်လို့ပြောလိုက်တာပါဒီ exit ထွက်လိုက်ပါမယ်PHP my admin ကို install လုပ်ပါမယ်ဒါကတော့ကျွန်တော် database ကို web page ကနေ GUI နဲ့စီမံခန့်ခွဲမှုလုပ်လို့ရတဲ့ဟာဖြစ်ပါတယ် PHP my admin ဆိုတာautomated configuration လုပ်မလားဆိုတော့ကျွန်တော် yes လို့ပေးလိုက်တာဖြစ်ပါတယ် yes အဲ့ဒါဆိုရင်ကျွန်တော်တို့ PHP my admin အလုပ်လုပ်ပြီးလာကြည့်အောင်ဟိုသူကသက်ဆိုင်ရာကျွန်တော်တင်လိုက်တဲ့ဟာရဲ့ domain name ရှိ domain name ဒါမှမဟုတ်ရင် IP address ဆို IP address ရဲ့နောက်မှာ /phpadmin ဆိုပြီးတော့ရိုက်ထည့်ရပါ okay အလုံးမလုပ်သေးဘူးအလုံးမလုပ်သေးဘူးဆိုတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ခုဘာအောက်က w3 လုံးက html အောက်မှာ php my admin ကြည့်လို့ပြောတယ်ဒီဦးပေါ့နော်သူကပဲအောက်မှာရောက်နေလဲဆိုတော့လဲဆိုပြီးတော့ကြည့်ရအောင် usr share ဒီအောက်မှာ php my admin ဆိုတာရှိလား okay ရှိတယ်နော်ဒီ command ကဘာလုပ်လဲဆိုတော့ဒီ user share အောက်က php my admin ကိုဒီဘာအောက်က w3 အောက်က html အောက်ကိုကျွန်တော်တို့ရွှေ့တာပါနော် copy ပဲကူးလိုက်ပါမယ်အခုဆိုရင်ကျွန်တော်တို့ဘာဖြစ်လာပြီဆိုရင် php my admin ဒီအောက်မှာရောက်လာပြီဆိုတော့တွေ့ရပါပြီအဲ့တော့ကျွန်တော်ဒီဝင်ထားတဲ့ php my admin ကို refresh ပြန်လုပ်ကြည့်အောင်အဲ့ဒါလည်းအလုံးမလုပ်သေးဘူးအဲ့တော့ဒီ command လေးတွေတစ်ချက်ပေးကြည့်အောင်ကျွန်တော်က
စာဘာကိုဝင်နေတဲ့အချိန်မှာဘယ်ကနေလှမ်းဝင်နေတာလဲဆိုတော့ကျွန်တော်ကအခြားကွန်ပျူတာတစ်လုံးကနေလှမ်းဝင်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဝင်လို့မရတာလည်းဖြစ်နိုင်ပါတယ်။ဆိုရင်ဒီ command ကကျွန်တော်ပိုင်းရဟာကိုမေ့ပြီးတော့ဒါပေမဲ့ကူချလိုက်မိတာ။ www-data ခုကောလန် www-data ဖြစ်ရမယ်။ Okay ဟုတ်ပြီရပြီ။ပြီးရင်လည်းပေးမယ်။ပြန်ကြည့်အောင်ရပြီလား။မရသေးဘူး။မရသေးဘူးဆိုရင်နောက်ထပ်ဘာဖြစ်နိုင်လဲ။ Apache server ကို restart မချသေးတာကြောင့်လည်းဖြစ်နိုင်ပါတယ်။အဲ့ဒါဆိုရင်တက်သွားပါပြီ။ဒီကောင်ကအဓိကကျွန်တော် Apache server ကိုဘာလဲဆိုတော့restart မချမိလို့ခုနကတော့မတက်ဘူးဖြစ်နေတာပါတကယ်တမ်း။ Okay ဒါဆိုရင် login ဝင်သွားပြီ။ဒီမှာရှိတဲ့ဒီကောင်တွေကဘာတွေလဲဆိုရင် database တွေပါ။ဒါဆိုရင် PHP myadmin ကသုံးတဲ့ database တွေဒီကောင်တွေကကြတော့ဘာတွေလဲဆိုရင် table တွေပါ။ဟုတ်ကဲ့ပါ။ကျွန်တော်တို့အခုအတူတူလေ့လာခဲ့ကြတာတွေက Ubuntu ပေါ်မှာ LAMP lamp လို့ခေါ်တဲ့ Linux Apache MySQL PHP အဲ့ server တွေတင်ခဲ့တာပါအဓိကတော့ဒီ server တွေက website တည်ဆောက်ဖို့အတွက်အခါမှာအသုံးပြုတဲ့ server မျိုးစားတွေဖြစ်ပါတယ်ကြည့်ရှုခဲ့ကြတဲ့လူတွေအကုန်လုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျန်းမာချမ်းသာကြပါစေ